အားလုံးပဲမင်္ဂလာပါရှင်စာရေးဆရာတက္ကသိုလ်တင်မြင့်ရဲ့တထေးသားတယောက်ဤစွန့်စားကန်းအပိုင်း9ကိုတင်ဆက်ပေးလိုက်ပါရရှင်လက်ပတ်မင်းစရက်ကြရဲဆိုတာဒါမျိုးဝင်ဖြစ်လိမ့်မယ်အမျိုးသမီးတွေဟာသဘာဝပဲလားမပြောရဲအုံနဲ့ဖွင့်နေမစုမိပဲတူးသေးတာဆိုရင်အင်းကြီးတွေတိတ်ခါတွေပြင်းနေစကားပြောရင်လဲနားထောင်သူကကြားနိုင်လောက်မနှဲကြိုးစားနားထောင်ရလောက်တူးတူးညင်ညင်လေးရှိရတဲ့ရရင်လဲပါးစပ်ကိုလက်ကင်မလေးနဲ့အုပ်ပြီးရှိရတဲ့အဲသူတို့စိတ်တူကိုယ်တို့အမျိုးသမီးတစုအုံနဲ့အင်းနဲ့ဖြစ်သွားပြီဆိုပါစို့တယောက်တစ်ပေါက်နဲ့စကားပြောတဲ့အများကတော်တော်ညံနေတော့တယ်သူတို့ရဲ့တခိခိတခိခိရည်တန်နေရစစ်စစ်ညံနေတော့တယ်လက်ပံမဲ့ဇရဲကြသည်နေပါလေအခုလဲထွန်းထွန်းရဲ့လင့်ရူပါကစင်ဝင်အောက်ကိုထိုးဆိုင်တာနဲ့အိမ်ထဲကတောတော့ညံတဲ့အတန်တွေကိုကြားလိုက်ရတယ်ထိထိရဲ့ဈေးတိုင်းမနက်9နာရီမထိုးမီရပဲရောက်နေပြီဖြစ်အပ်တူတယ်ထွန်းထွန်းရဲ့ကားဆိုင်တန်းကြားတာနဲ့ပရိရင်ခွဲတွေအောင်မြင်နေရကနေဘုံကနေရက်သွားသည်နဲ့တက်အောင်တခဏရက်သွားပြီးအထဲရောက်နေပြီဖြစ်ကြတဲ့သူတို့ရဲ့မျိုးလုံးတွေအားလုံးကလဲထွန်းထွန်းရှိဟာစင်ဝင်အောင်ကားစီကိုရင်သမားတွေရင်ကားတယ်လားတညီတဲ့ခေါင်းတွေကလည်းကထွန်းထွန်းရှိအောင်လှည့်ကြည့်ကြတယ်ထွန်းထွန်းကတီတီတရက်မဲကားပေါ်ကနေဆင်းခဲ့တယ်ဟဲ့မောင်ပမာကြီးပါလားဟဲ့ဦးဘဲရတာမောင်ပမာဘဲကမလဲမောင်ကပါကြီးလောက်မြင်သားနဲ့ဟုတ်ပါရဲ့ဟဲ့နဲတာကြီးမဟုတ်ဘူးဟက်ကောင်မတူးတူးပြောပါဟဲ့ကြားတော့ရင်အာနာစရာကြီးအောင်မကောင်မကနာတတ်နေလိုက်တာသူပိုင်ပစ္စည်းကြနေတာပဲဝါကနေအမျိုးသမီးတတိုင်းပွဲကြကြီးမောကြတယ်နွေနွေရတတော်တော်ဖြစ်နေတဲ့မမတ်သေးရဲ့ဈေးဖွဲ့ကိုနှကောင်းရှုံကြည့်ပြီးထွန်းထွန်းရှိရာကိုလှမ်းကြည့်မိတယ်အကိုထွန်းထွန်းကတော့ထုံးစံအတိုင်းပဲစပုတ်ရှက်အပြာရောင်ကိုအောက်ခံဝတ်ထားကအပေါ်ကဝင်းနေကြချက်ကင်းကိုဝတ်ထားတယ်အခုတခါတော့အကိုထွန်းထွန်းကဘောင်းမီဝတ်မလားခြေကျောလုံးကြီးအဖြူနဲ့အနက်ကွက်စိတ်လေးဝတ်လာတယ်စပင်းကမဲနှက်ပြီးလှိုင်းတွလေးတွေဖြစ်ကနှစ်ဘူးပေါ်ကိုစန်းစားတချို့ကဝဲကြနေတယ်။အကိုထွန်းထွန်းကိုကြည့်ရသည်မှာမမတ်သေးရ9နာရီရောက်လာခဲ့ပါလို့ပုံနဲ့ခေါ်ထားတာကြောင့်အိယာကထတာနဲ့ကမန်းကနန်းရေချိုးဝစ်စားလဲကခေါင်းမင်မဖိနိုင်မဲထွက်လာပုံရတယ်။အကိုထွန်းထွန်းကအိပ်ပူကြည့်ရတယ်မဟုတ်လား။ဟောကိုထွန်းထွန်းလာလာတိတိတို့အားလုံးကိုထွန်းထွန်းလာကိုစောင့်နေကြတာ။ဒီမှာလူဆုံးပြီးစားဝယ်တောက်ဝယ်ခြိုင်းတွေတောင်းနေလဲအကုန်လုံးစင်သည်ဖြစ်နေပြီ။ဟုတ်လားမထေးတေအခုကျွန်တော်ရောက်လာတာ9နာရီထိုးဖို့3မိနစ်လိုပါသေးတယ်နော်မထေးသေးမာတာကကျွန်တော်ကို9နာရီရောက်လာခဲ့လို့မှာတာ9နာရီထိုးဖို့3မိနစ်တောင်လိုပါသေးတယ်အမေပြေးခုံပြေးပြိုင်ပွဲမှာမိနစ်စကန့်နဲ့မှတ်တမ်းတင်တာကြာနေတာပဲကဲကဲထိထိရဲ့ဈေးဖွဲ့မိတ်ဆွေတွေနဲ့ကိုထွတ်ထွတ်ကိုမိတ်ဆက်ပေးမယ်ဟောရာကတီထားတဲ့ "तू ကထိထိလိုပဲဈေးထဲမှာရွှေဆိုင်မယ်"ဟောရာကနီလာတဲ့ "तू ကအထည်ဆိုင်ဒါကနှင်းစီ तू ကစပယ်သူကတစင်ဟောရီနောက်ဆုံးကတရဖီတဲ့အလုံးထည်ဆိုင်တွေကြည့်ပဲထီထီဆိုင်နဲ့ကလတားဆိုင်တွေလေအလုံးအမျိုးသမီးချအုပ်ဖြစ်တယ်ထွန်းထွန်းကတဦးစီကိုမိတ်ဆက်ပေးတိုင်းသူ့ခါကိုညွန်ကကျွန်တော်ထွန်းထွန်းမှလို့တခါပြောရတယ်နှကန်းကိုလည်းပြုံးထားရသေးတယ်သူတို့က6ယောက်မို့ထွန်းထွန်းမှ6ခါကားကုန်ပြီးနှကန်းပြုံးကုန်နံပါတ်ဖော်ထုတ်ရခြင်းကစိတ်တော်တော်ကတိအောက်ဖြစ်သွားရတယ်နွေ့နွေ့ရအိမ်ပေါ်ထက်တက်တဲ့ကျွန်းလေကရင်ကအောက်ဆုံးထိပ်ပြင်းကျဲမှာဒူးခွေးတစ်စကြိုထိုင်ကသူမရဲ့အမထိထိနဲ့ဈေးသူတိုက်ကိုကြည့်ကမတိမတားလေးမဲ့မိတယ်။သူကကိုထွန်းထွန်းနဲ့နော်မန္တလေးတက္ကသိုလ်မှာမဟာဝိဇ္ဇာနဲ့တက်နေတယ်။မိဘတွေကကြောင်ရဲမှာလက်ဖက်ချန်တွေပိုင်တဲ့ကျော်စိုးကြီးရဲ့ကျောင်းနေပတ်ငယ်ချင်းလေ။တွေ့ရတာမိတ်ဆွေဖြစ်ရတာဝမ်းသာပါတယ်။မတ်တီတာမတ်နီလာပြီးတော့မတ်နှင်းစီမတ်သစင်မတ်စပယ်နဲ့မတ်တရဖီအံပလီမောလိုက်တာ။ညမပြီမှာရှိတဲ့ဘတ်တွေအကုန်ကုန်ပြီထမရဲ့ဒါပေမဲ့တော်သေးတယ်ဒီထဲမှာမက်လက်ခုတ်ပန်းဆိုတာမပါသေးလို့အိုးလက်ခုတ်ပန်းနံပါတ်တော့ဘသူကမှတ်မလဲကိုထွထွရဲ့အဲ့ဒီလက်ခုတ်ပန်းကအီအီစော်နံနဲ့လူကြီးတော့အညံ့အသေးဆုံးနဲ့ပြောဖို့ဆိုဖို့တော့လက်ဆုံးဖြစ်တယ်မက်သရဖီကစောရကတက်လိုက်တယ်ထွန်းထွန်းကအီဝိုင်းမှာနွေ့နွေ့ကိုမတွေ့ရတာကြောင့်လက်ပတ်ရှာဖွေတယ်လေကားရင်မှာလောကကြီးတစ်ခုလုံးမှာဘာရင်မကျင်မနှက်စာတွေ့နေလည်းမသိမျက်နှာရှူးသူသူနဲ့မှုန်ခုတ်ခုတ်ထိုင်နေတဲ့နွေ့နွေ့ကိုတွေ့ရတယ်ဟေးနွေနွေငိုင်းလာကြည်လားဘာရီမြတ်မကျင်တဲ့လို့တုံမုံနေတဲ့မျက်နှာထားဖြစ်နေရတာလဲ
หนุ่ยอะตัวมาเอาเปลี่ยนวิปยอนี่เลยทุ่นทุ่งโอ้ซีซีบ่าวจะเช็ดจีบีบาดก็มาเปลี่ยนมาเปลี่ยวเว้ติดติดตาเว้จะเช้าผมจะน่าช่วยไปไล่เด้หนุ่ยอะเปลี่ยวมือจ้าอันนี้ทำไมเอาจ้าเว้ทุ่นทุ่งมาเจ้าจะได้พิจารณาเด้ดาวโอเคขมีเลยทีทีอะจะเช้าวันบีพ่อบาดที่ริสกาอุปยอเร่กูทุ่นทุ่ยยังจะมาหรอกอะเสกเอาดาวก็รอสั่นลูกเว้อะคุปยาเวซ่าทุ่มเอสุราไม่ไล่ผู้สูรุพ่อพ่อจะมาไปไล่ตัวเมลูไม่ไปมา
ပြောင်းစီစီတွေဖြစ်သွားတယ်။နွနွေကလည်းသူမရဲ့အမအရင်ထိထိကိုမော့ကြည့်တယ်။ဘာလို့များနွနွေကစိတ်ကောက်ဆက်သွားတာလဲမထင်သေး။ညကထိထိကပြောမိတယ်။နွနွေကြောင့်ပြန်သွားဖို့ကောင်းပြီလို့လေ။တော်ကြာကြောင့်တရက်တွေမပြည့်လို့ဆိုပြီးစာမေးဝဲဖြေဝင်မရမှာစို့လို့။အဲ့ဒါဖွားဖွားကလည်းဝင်ပြီးနွနွေကိုဆူတယ်။ညကလေးကနွနွေမကြည့်ဘူးဟောကတော်တော်။တခါတည်းနဲ့နွနွေစီကိုအမျိုးသမီးတယောက်ဆော့ဆော့လာသွားတယ
ော့နွိနွိထပ်ပြီးမကြည့်ပြန်ဘူးလေ။အဲ့ဒီမျိုးသမီးကဘသူနဲ့လည်းမထီတယ်။မက်ခင်မားတဲ့ထီထီကအဲ့ဒီမက်ခင်မားဆိုတာကိုတခါမှမမြင်ဘူးပါဘူး။မသိဘူး။မက်ခင်မားဆိုတာဘသူလဲလို့နွိနွိကိုမေးတော့နွိနွိကဘာမှတိတိကျမပြောဘူး။ထီထီကိုစိတ်ကောက်ပြီးမပြောဘဲနေတာနေမှာပေါ့။သူစီလာတဲ့သူ့မိတ်ဆွေမက်ခင်မားကိုသူကိုယ်တိုင်လည်းမသိဘူးတဲ့လေ။မက်ခင်မားဟုတ်လား။ထွန်းထွန်းကနွိနွိကိုကြည့်ရင်မေးတယ်နွေနွေကသူ့ကိုမမေးသေးလားဘာတခုံးမှပြန်မဖြေပဲလေကားရင်းကထားကအေးရှိမော်တော်ကားတွေရပ်ထားရစီကိုစတိုင်တင်းတင်းနဲ့ရှောက်သွားတယ်နေပလိစီကိုထွန်းထွန်းမိနွေကစိတ်ကောက်ပြီဆိုရင်အဲ့ဒီလိုပဲပေပေတီတီနဲ့ဖူးဖူးဝင်ချောမှသူစိတ်ပြေတတ်တယ်ဒါမှမဟုတ်လဲသူစိတ်ပြေခြင်းတဲ့အချိန်ကျတော့ပြေးသွားရောနွေနွေစိတ်ကောက်တာရိုးနေပြီကဲထိထိလို့သွားကြစို့တော်ကြနေသိပ်ပူသွားမယ်ဦးလျောင်နဲ့တော်တော်စင်းရောဒီနေ့ဥပုံယူကြတဲ့ကိုထွန်းထွန်းဒီနေ့ဥပုံနဲ့လေဒါကြောင့်ထီထီကိုလည်းဈေးပိတ်တာဒါဆိုဦးလျောင်နဲ့တော်တော်စင်ပတိချောင်းကိုမလိုက်ဘူးပေါ့ဟင်းအင်းဖူးဖူးနဲ့ဘွားကဥပုံယူရင်အပြင်ကိုလုံးဝမထွက်တော့ဘူးဖျားခန်းထဲမှာပဲတရားထိုင်ကြရတယ်ဒါကြောင့်မင်းတို့စိတ်ကောက်တာကိုဖူးဖူးမသိလို့မချော့သေးတာချက်ပြုတ်ထားတဲ့အိုးခော့ပကန်းတွေဆွဲချင်းတွေတောင်းတွေကိုလေရိုဗာနောက်ခန်းမှာတင်ကြရတယ်ကိုရူကိုရာစနစ်နဲ့ဝိုင်းရီတဲယူကြခြင်းဖြစ်တယ်ကဲနွေနွေရဲ့တီရာနီလာနင်းစီကကိုထွန်းထွန်းရဲ့ကားနဲ့လိုက်အိမ်ကကားကိုထိထိမောင်းမယ်တစင်နဲ့တရပီကငါကားနဲ့ပဲလိုက်နွေနွေရာဆက်ကနေဝင်ပြောတယ်မလိုပါဘူးဆန်နီကိုနွေနွေမောင်းမယ်မမတ်ထင်းလေးတို့ဘာနဲ့ပဲလိုက်မမတ်ထင်းတို့စုံတွဲလေးတို့ဘာရှင်ကမ်းမှထိုင်ကြဟဲ့ကောင်းပါလေကြည်စမ်းတွေ့ကြရတယ်လျှောက်ပြောတယ်ဈေးတိုက်မှာနွေနွေရဲ့ပြောကြောင်းပွဲကြသွားပြန်တယ်ဟုတ်တယ်ဟုတ်တယ်မိထေးထေးလေးရူပါနဲ့ပဲလိုက်အဲ့ဒီလိုဝိုင်းပြောကြရီမောကြတယ်နွေနွေရာတကယ့်ချစ်တူးမလေးပါပဲပြောပြောဆိုဆိုပင်စန်နီကားမောင်းသူနေရာမှာဝင်ထိုင်ပြီးတကားကိုချင်းကနေဆွဲပေးကကားကိုဆက်နိုးလိုက်တော့တယ်စပယ်သစင်းနဲ့တရဖီတို့အပြေးလွှားပင်စန်နီကားပေါ်ပြေးတက်ကြတယ်လူလေးယောက်ပြေးတာနဲ့နွေနွေရာကားကိုကီယာထိုးကချန်ထဲကနေမောင်းထွက်သွားတော့တယ်မိနွေနွေရာတော့တကယ့်ကိုဆွတ်ပဲကဲတကြစို့သူ့နောက်မြောင်လိုက်မမိနွေးကကားမောင်းကြံ့ကျင်နေစိတ်ကောက်နေတော့ပိုဆိုးတာပေါ့ကားနောက်ပိုင်းအိုးခွက်တင်နေတူတီတာနီလာနဲ့နှင်းစီတို့တက်ရောက်နေရယူကြတယ်ထီထီကကားတကားပြန်ပိတ်နေရတော့နောက်ကြပြီးမှလီရိုဗာရဲ့နောက်ပိုင်းကိုကောင်မရီနဲ့တူလိုက်ရတက်မဲ့ပြူတယ်သို့တော့ကောင်မ၃ယောက်ကနောက်လူထိုင်စရာနေရာမရှိအောင်နေရာယူထားကြပြီးအိုးခွက်ချင်းနှောင်းတွေနဲ့ပြစ်သိမ့်နေတယ်ဟေးနောက်မှထိုင်စရာနေရာမရှိတော့ဘူးမိတီတီနေရှိရပဲသွားထိုင်နွိနွိရဲ့ကားကခြံပြင်ကိုပင်ရောက်နေပြီထွန်းထွန်းရဲ့စိတ်မှာနွိနွိကိုစိတ်မချပဲအမြန်နောက်ကမြေအောင်လိုက်လို့လာတယ်စိတ်ကောက်ပြီးကားကိုစွတ်တိုကျမ်းပေါင်းခြင်းကကြီးမားတဲ့အန္တရာယ်ဖြစ်မအောင်ထွန်းထွန်းနွိတွေအရန်စိုးရင်နေတယ်လာပါမထစ်တီရှိရပဲထိုင်လိုက်ပါရှိကူရှင်ကအကျယ်ကြီးပါကျွန်တော်တို့နွိနွိကိုမပြေပဲကြာသွားမယ်ပြီးတော့ကျွန်တော်ကပတိချောင်းသွားတဲ့လမ်းကိုမသိဘူးလေမထစ်တီရှိရထိုင်ပြီးလမ်းကြမှာပေါ့ထီထီလဲကားရှိကမ်းမှာပဲထိုင်လိုက်တော့ရဲထွန်းထွန်းကစဉ်းစားတယ်မိမိကိုနွိနွိအားစကားပြန်မပြောနိုင်တော့ဘာစိတ်ကောက်စရာရှိလို့လဲပြီးတော့မက်ခင်မနွိနွိထံကိုရောက်ခဲ့တာကိုနွိနွိကမိမိကိုအကြောင်းကြားတင်တယ်ကွယ်လွန်သူဥမျက်ကောင်းပေးခဲ့တဲ့ဖလင်ကိစ္စမှာမိမိနဲ့နွိနွိနဲ့ဦးရဲသာသိရှိတဲ့ကိစ္စမဟုတ်လားဒါကြောင့်မက်ခင်မသူမထံကိုလာသွားကြောင်းနဲ့တကွာအကျိုးဆောင်ကိုနွိနွိပြောတင်ပါလေ
အဘဲကြောင့်မိမိကိုစိတ်ကောက်ပြီးမပြောဘဲနေပါသည်။ပတိချောင်းရီကုန်တရှိရနေရာကတောင်ကူကနေတန်တောင်ကိုသွားတဲ့မော်တော်ကားလမ်းမှာဖြစ်တယ်။တောင်ကူနဲ့တန်တောင်က28မိုင်ခန့်ရှိတယ်။ပတိချောင်းကတောင်ကူကနေ73မိုင်ကွာမှရှိတယ်။ပတိချောင်းဝယ်ကြောက်တုံးကြောက်ခဲအရွယ်အစားမြို့မြို့ကပတိချောင်းရဲ့ရေလဲရေအောက်မှာရောကမ်းခြေနှစ်ဖက်မှာရောရှိနေပြီးပတိချောင်းရေကကြည်လင်တန့်စင်နေကြောက်တောင်ကြောက်တုံးနေဖြစ်တာကြောင့်ချောင်းရဲ့နေရာအနှံ့မှာရေဒဂုံငယ်လေးတွေရှိတယ်။တချို့အမျိုးသားတွေကဘီယာဘူးတွေကိုပတိချောင်းထဲမှာဆင်ထားကတောက်ခံနေမှာယူတော့ရင်ရေခဲစင်ဘီယာကဲ့သို့ပင်အေးမြတယ်လို့ဆိုကြတယ်။ပတိချောင်းကရေကူးရံနဲ့ရေဆော့ရံရေအတိမ်နဲ့နေရာမျိုးမျိုးလည်းရှိတယ်။ပတိချောင်းမှာစကန်းချနေရာမှာနေပူမာကိုမစိုးရင်နဲ့ပတိချောင်းရဲ့ဟိုဘကန်းကိုကူးသွားရင်ရွက်အုပ်ဖားကြီးတွေနဲ့နေပြောင်မထိုးနိုင်အောင်ဝေးသီခေါင်းမြစ်တပ်ပင်ဝါပင်နေအောင်မှာအရင်အဝါသာကောင်းလာတယ်။ဟိုဘက်ကမ်းမြေမှာကြောက်မြေဖြစ်တာကြောင့်ခင်းစရာမလိုပဲတိရွက်ချောက်တွေလှဲကျင်းပြီးမြေမာမာပင်ထိုင်နိုင်တယ်။မြေကပလာကြောက်ကပလာဖြစ်နေတယ်။ပတိချောင်းကိုအပန်းဖြေလာသူတွေနဲ့ပျော်ပွဲစားလာသူတွေဟာများသောအားဖြင့်ဟိုဘက်ကမ်းကိုကူးကမိမိတို့နှစ်တရာနေရာကိုရွေးချယ်ပြီးစကန်းချရကြတယ်။ဟိုဘက်ကမ်းကိုကူးရင်တော့ရည်တိမ်နေရာကကြောက်တုံးကြောက်ခဲတွေကိုနင်းပြီးတရားဖြစ်နဲ့ကူးလျှောက်သွားရတယ်။ကြောက်တုံးကြောက်ခဲတွေမှာရည်ညှိတွေကန့်ညှိတတ်တော့ကြောက်တုံးတွေကိုနင်းလျှောက်ကူးတန်းရမှာရည်ညှိနဲ့ခြေချော်ရကြတယ်။ခြေချော်ကြသွားရင်လည်းရည်မနဲ့အရေးမဟုတ်အဲ့လိုကူးနေတဲ့နေရာမှာရည်ကဒူးစစ်ခန့်သာအနှက်ရှိတာကြောင့်ဖြစ်တယ်။မထေးထီတို့လာတဲ့ဥပိုးနေမျိုးမှာပတိချောင်းမှာလူသိစီကားခြင်းတော့မရှိ။ရုံးပရဲ့ကျောင်းပရဲ့တွေဖြစ်တဲ့စနေတနင်္ဂနွေမှာသာလူစီကားရက်တယ်။မသာဝရီကြားထဲမှာဖိုးသွွားတူရဲဖြစ်နေတဲ့ထွန်းထွန်းကသူ့ရဲကောင်းတယောက်ဖြစ်နေတော့တယ်ပထမဆုံးထွန်းထွန်းတယောက်တည်းဟိုဘက်ကန်းကိုကူးပြီးစတဲ့ချမဲ့နေရာကိုရှာဖွေရွေးချယ်ရတယ်ကိုထွန်းထွန်းချောင်းနယ်လဲမဝေးစင်နဲ့နော်ရေစော့လို့ကောင်းတဲ့နေရာမျိုးနော်ကိုထွန်းထွန်းအရေးကောင်းကောင်းနဲ့မြေပြင်းပြင်းနေရာမျိုးနော်ကိုထွန်းထွန်းလို့ခေါ်တဲ့တွေကထက်နေတယ်ထွန်းထွန်းကပစိုးကိုခရောင်ကြိုက်ခါဖနက်မပါပဲဟိုဘက်ကန်းကိုကူးသွားတယ်။ကြောက်တုံးတရားကိုမနှင်းမဲခြေသလုံးနဲ့ရေတွေကနေဖြက်လျှောက်ကူးသွားခြင်းဖြစ်တယ်။သူတို့အားလုံးဝိုင်းပြီးတယောက်တစ်ပေါက်မှားကြတဲ့နေရာမျိုးကိုထွန်းထွန်းကဟိုဘက်ကန်းပေါ်ရောက်တာနဲ့ရှာဖွေရတယ်။ဥပုံနေမို့လူမများတော့စိတ်ဆိုင်နေရာကိုရွေးချယ်ရနိုင်တယ်။နေရာရွေးပြီးတဲ့နောက်ဥခွက်ချင်းတွေနဲ့တောင်းတွေကိုထွန်းထွန်းကတည်ယူရပြန်တယ်။တာငူသူတွေစစ်စစ်ဖြစ်တဲ့ပန်းနံမဲမျိုးမျိုးသောဈေးတိုင်မျိုးသမီးတွေအားလုံးကချင်းတော်ဆွဲတောင်းဆွဲကိုင်းကကျောက်တုံးထရာကိုကူးနိုင်ဖို့နေနေတသားလူကြီးတသက်ကူးရံကိုပင်မဝင်မရဲဖြစ်နေကြသေးတယ်။သူတို့တယောက်ချင်းကိုထွန်းထွန်းကပင်ကျောက်တုံးထရာကူးရံခရောင်းချိုက်ကိုမဖြုံဖနှက်မပါပဲရေထဲကနေလက်ဆွဲကဟိုဘက်ကန်းကိုပို့ပေးရတယ်။ဟုတ်တော့လဲဟုတ်တယ်။တရာကျောက်တုံးနေမှာရင်းကြီးတွေကဖွေးထနေအောင်တက်နေတာမို့နင်းရင်ခြေချော်ကြနိုင်တယ်။လာနှွင်းနှွင်းအကိုတွဲပို့ပေးမယ်။မလိုပါဘူးကို့ဘာသာရတယ်။တခြားပန်းနမယ်အမျိုးမျိုးတို့ကိုထူးထူးတွဲထိန်ပေးပို့ရတာကိုနွဲ့နွဲ့ရမျက်မှောင်ကြုပ်ပြီးကြည်နေတယ်။နောက်ဆုံးသူမကူးရံအလှည့်ရောက်တဲ့အခါနွဲ့နွဲ့ရစီးထားတဲ့ညှက်ဖနက်ကိုပဲမချွတ်ဘဲသူမဟာသူမစိုးစိုးစက်စက်ကြောက်တုံးတွေကိုနင်းကထူးထူးလက်တွဲကိုမခံဘဲသူ့ဖာသာတလန့်ချင်းကူတယ်။ထူးထူးမှစိတ်မချခြေချော်ကြရင်ရေနစ်စရာအကြောင်းမရှိပေမဲ့ခန္ဓာကိုယ်နဲ့ဥကောင်ကိုမတော်တဆကြောက်တုံးတွေနဲ့ထိခိုက်ပြီးရက်ခတ်မိနိုင်တယ်။တကူလုံးရေတွေဆွေသွားနိုင်တယ်မိမိအတွဲမခံတဲ့နွေးနွေးကိုစိတ်မချတဲ့ထွန်းထွန်းကရေထဲမှာပင်နွေးနွေးပေးရနေကက်လျှောက်လာတယ်။နွေးနွေးရဲ့ခြေကြွားနဲ့ခြေအနှင်းမျက်ခြင်မပြတ်ကြည့်နေတယ်။အမျိုးသမီးတွေအားလုံးကရွေးချယ်ထားတဲ့နေရာကိုရောက်နေကြပြီးအိုးခွက်ပကံစတာတွေကိုနေရာချနေတယ်။နွေးနွေးတယောက်တည်းသာနောက်ဆုံးချစ်ကံကံနဲ့ကြံတော်ချင်းဖြစ်တယ်။အိုးအမေအခြေအနေရရကနွေးနွေးချော်လဲပြိုကျစေရန်ဖြစ်တယ်။နွေးနွေးကစိတ်ကောက်ပြီးဒေါကလေးမန်ကလေးဖြစ်နေတယ်။ကြောက်တုံးကြောက်ခဲတွေကရင်းညှိတက်နေတယ်။စီးထားတဲ့ချင်းညက်ဖနက်ကရာဘာချက်ပေါင်ဖနက်ထွန်းထွန်းကနွဲ့နွဲ့လေးကြားလိုက်မယ်လို့ကြိုတင်တွက်ထားပြီးဂီယူတစ်ဆိုင်ကြည့်နေစမှာပဲနွဲ့နွဲ့ရလဲပြို့တော့ဆွဲယူဖန်ထင်းပေးလိုက်ရာနွဲ့နွဲ့ကိုယ်တိုင်းလဲဆွဲမိဆွဲရကိုင်မိကန်ရဖတ်မိဖတ်ရကိုဆွဲကန်လိုက်တော့ထွန်းထွန်းရဲ့ပခုံးချယ်ကြီးကိုဆွဲမိပြီးထွန်းထွန်းရဲ့လက်ဘင်းကိုသူမလက်နဲ့ဖတ်ထားမိတော့တယ်။ကဲအကူမပြောဘူးလားနွဲ့နွဲ့လင်းကြားလိုက်မယ်လို့ဟုတ်ကြကြဖဲပေးမဖဲပေးဘူးအကိုကိုစိတ်ဆိုးခြင်းဆိုးထင်းခြင်းလို့ထင်ဆက်ပြီးဒီလိုသာလျှောက်ရင်
ထပ်ပြီးလဲကြအောင်ပါပဲဟိုဘက်ကန်းရောက်တဲ့အထိအကိုထမ်းချီသွားမှာပဲအိုးမဆိုင်ဘူးဖဲပေးလွတ်ပေးဆိုမနော်ထွန်းထွန်းရတကယ်ပဲမလွတ်မဖဲပေးပတ်ဝန်းကျင်မှာလူသူလေးပါလဲမရှိရှင်းနေခြင်းဖြစ်တယ်ထီထီတို့အုပ်စုလဲတပ်ပင်နေနဲ့ကွယ်နေတယ်ထွန်းထွန်းကနွိနွိကိုကလေးတွေပွေ့ချီတယ်လို့နွိနွိရဲ့ပကုံးတစ်ဖက်ဒူးတစ်ဖက်ကိုကွေးချီပြီးရေတွေကပဲရှောက်ခဲ့တော့တယ်နွိနွိရပွေ့ချီထားခြင်းခံရတဲ့ကြားကပဲထွန်းထွန်းရဲ့ရေအုပ်ကြီးကိုသူမရဲ့လက်သီးလေးတွေနဲ့ထုတ်နှက်နေတယ်နှုတ်ကလည်းလှုပ်ပေးရန်ဒူးဒူးတို့ပြောနေတယ်ခြေကိုဆန့်ကရုံးကန်ခြင်းလည်းပြူတယ်နွိနွိယုံလေလွတ်ချမသွားအောင်ထွန်းထွန်းဖက်ကန်ချီပိုးကလေးဖြစ်နေတော့တယ်သွေးသားလုံးဝမတော်ဆက်ပါပဲလေအရွယ်ရောက်ပြီးသားဖိုးနဲ့မရဲ့တွေ့ထီအားအာယုံကိုတရှင်းရှင်းတမျှများနဲ့ရှင်မူးခံစားရတယ်လို့ဆိုညာအန်မတော်ရွာလေးဖြစ်တဲ့နွိနွိမှာဘယ်လိုပဲပုံခံစားရလဲတော့မသိထွန်းထွန်းအနေနဲ့ကတကယ့်စိတ်ရင်းစည်နာနဲ့နွိနွိလဲကြမှာဆိုလို့စိုးရင်ချင်းတသက်မောလက်တလို့ချင်ဝဲဘလို့မှခံစားမှုမရှိပဲဟိုဘကန်းရောက်တော့ပို့ပေးမယ်ဆိုတဲ့စည်နာတသက်အဓိကသာဖြစ်တော့တယ်ဟိုဘကန်းရောက်တာနဲ့ထွန်းထွန်းကတယ်ဆောင်လာတဲ့အထွတ်ထွတ်ကိုပြစ်ချလိုက်တည်လားနွိနွိကိုချပေးကကဲကြွနွိနွိကစည်နာကိုဝေဒနာထင်တဲ့ကိုထုတ်ကျင်နှက်ချင်တာကလည်းလွန်ရောထွန်းထွန်းကနွိနွိကိုချပေးသူရဲ့ခေါင်းချက်ကိုဖြုတ်လိုက်တယ်။အနားကျေသွားတဲ့ပစိုးကိုခြေကားပြီးပြန်ကားသွားအောင်လက်ဝါးနှစ်ဖက်နဲ့ပုတ်ပြီးဖြန့်နေတယ်။ပြီးတော့ဖနှက်စီတယ်။ကဲကြွဆိုပြီးထွန်းထွန်းကခြာပေးပေမဲ့နွိနွိကချက်ချင်းထွက်မသွားပဲသူ့ဟာသူတယောက်တည်းအလုရှုပ်နေတဲ့ထွန်းထွန်းကိုငေးကြည့်နေတယ်။ထွန်းထွန်းဖနှက်စီသွားမှနွိနွိကအောင်နှခမ်းကိုအပေါ်သွားလေးနဲ့ကိုက်ပြီးခြာကနေလှဲကထိထိလို့ရှိအောင်ထွက်သွားတယ်။ထွန်းထွန်းကဘာကြောင့်မှမသိဟင်းကနေတပ်ပြင်းကြီးတစ်ခုကိုမှုတ်ထုံမိတယ်။လေးတွဲတဲ့ခြေလန်းနေနဲ့စကန်းချရာနေရာကိုတလန်းချင်းလျှောက်လာခဲ့တယ်။ထီထီတို့မိမတစ်တိုက်ကတော့မီးမွေပြီးထမင်းဟိုဟင်းဟိုတို့ပြန်နှွေးနေတယ်။ထမင်းတွေဟင်းတွေနှိထားတော့ရေချိုးကြမလားဟဲ့။တီတာကအတန်ပေးဖော်ဆက်တယ်။တီတာကဖြူဖြူတုတ်တုတ်နဲ့ရေဟိုချက်ဟန်တူတယ်။ဒူးကတော့ဒီနေ့ဖို့ရေမချိုးနိုင်ပါ။နင်းစီကပြောင်ချောချောလေးတန်နဲ့ပြောတယ်။ဘာလို့ငါဒီလက်မောင်းနဲ့လက်ဖွားကိုပေါ့ဟိုကြောက်တော့တရာကူတော့ကကိုထွန်းထွန်းကတအားစကိုင်းထွက်ခေါ်ထားတာလေငါရေချိုးလိုက်ရင်ကိုထွန်းထွန်းကင်ခဲ့တာလေးတွေရေနဲ့ပါသွားမှဆိုးလို့ပေါ့ဟဲ့နှင်းစီကသူမလက်မောင်းကိုစံပြရင်လက်ဖွားကိုလည်းထောင်ပြရင်ပြောတယ်တေနာမပစ္စည်းကွေးတရဖီယာနှင်းစီကိုထောပနာပြူတယ်ဟဲ့ကိုထွန်းထွန်းကလေငါတို့ကိုတွဲပူဝေးတော့ကတာဝန်ရှိလို့ဝတရားနေနဲ့လိုက်ပို့တယ်လို့ပို့တာဟဲ့ထီထီကိုတွဲပို့တဲ့လှဲ့ကြတော့နင်တို့သာသတိမထားမိတာငါကတော့မျက်တောင်မခတ်သူတို့ညအောင်ကြည့်နေတာတိလားမိမတတိုင်တောင်းညံ့ကြလေပြီကြောင်မရှိကြွထဆူသလိုပဲထွန်းထွန်းကသူတို့ပြောစံတွေကိုခက်လန်းလန်းတပ်ပင်ကိုရနေကြားနေရတော့သူတို့စကားအဆက်မပြတ်မီစီးဝင်မသွားရသေးပဲတပ်ပင်ရဲ့ပီစီကိုကွဲကတိတ်တိတ်ပင်လှမ်းကြည့်နေတယ်နွိနွိဟာသူတို့တတိုင်တဲ့ကိုဝင်ထိုင်ရင်စကားပြောသူတိုင်းကိုသူမရဲ့မျက်လုံးကိုပင်ကမော့ပြီးကြည့်လိုက်တယ်အထူးသဖြင့်ညက်စီတရဖီအားထွန်းထွန်းနဲ့သူမရဲ့အမမမတ်ဒီကြောက်တော့ရာကူးပုံကိုပြောရမှာနွိနွိမျက်တောင်မခတ်ပဲတရဖီကိုမော့ကြည့်နေရှာတယ်နွိနွိထိုင်ရနေထားတယ်အင်းချစ်လိုက်ကြတာချစ်လိုက်ကြတာနီလာကဝင်ပင့်ပြန်တယ်လောကကြီးမှာသူ့ကုသူနဲ့သူ့ပေါ့တရဖီရဲ့ငါသိန်းထီစုကြီးပေါလို့တထည့်ဖြစ်တဲ့နေ့မှာတရဖီနင်းကကာလာဝဲယောဂါနဲ့တေတော်ခေါ်ခြင်းလဲခေါ်နေမှာပေါ့ကောင်မပါဇက်ပုတ်ကြီးနဲ့တရဖီကတွန့်သွားရင်နီလာကိုမျက်စောင်းထိုးနေတယ်နွိနွိဟာဆက်ပြီးနားမထောင်တော့ပဲသူမရဲ့ခြေဦးတရာဘက်ကိုလျှောက်သွားသည်နဲ့တစ်ကြီးဝါးကြီးတွေပြစ်သိမ့်နေရာတောင်တန်းဘက်ကိုလျှောက်သွားတော့တယ်ထွန်းထွန်းကလည်းမထီထီတို့ဝိုင်းကိုပြန်မဝင်တော့ပဲတပ်ပင်ကြီးတွေကို꿰ပြီးနွိနွိထွက်သွားရဘက်ကိုမှန်းဆကလျှောက်လာတယ်နွိနွိကိုတွေ့တယ်အလွန်ကြီးမားတဲ့တပ်ပင်တပင်ရဲ့အမြင့်ဆုံးကြီးမှာနွိနွိကထိုင်နေတယ်လက်ထဲမှာလက်ကင်အိနီနီလေးတစ်လုံးကိုကင်ထားတယ်သူမရဲ့မျက်နှာမူရာရက်ကိုအတိပယ်မဲ့စွာငူငူငိုင်းလေးကြည့်နေတယ်။ထွန်းထွန်းကနွိနွိရှိအောင်တိုးကပ်လာတယ်။ရွက်ကျေသူရဲ့ချောက်တွေနင်းတန်ကြောင်းအတန်ပလန်လေးထွက်သွားတယ်။နွိနွိကအတန်ကြားရာကိုလှည့်ကြည့်တယ်။ထွန်းထွန်းကိုမြင်လာနဲ့နေရာကနေထရန်ပြင်းတယ်။ထွန်းထွန်းကခြေလန်းချဲကြီးတွေနဲ့အရင်ဥစွာရောက်သွားပြီးနွိနွိရဲ့ပခုံးလေးကိုဖိကန်ရင်ပြန်ထိုင်ခိုင်းတယ်။အဲ့ဒါဘယ်သွားမလို့လဲနွိနွိပြန်ထိုင်မှာဘယ်ဖြစ်ဖြစ်ပေါ့ဖဲပါနွေးကိုမကင်နဲ့နွေးသားကိုမထိနဲ့မကင်နဲ့ဆိုမကင်ပါဘူးမ
ไม่ถึงเนี่ยส่งไม่ถึงวันนึงเนี่ยถ้าเป็นแม่กูนุ้ยช่างไม่เปลี่ยวเนี่ยกูจะก้าวเปลี่ยวไปอ่ะสิหนุ่ยอ่ะที่ส่งบอมาเปลี่ยนไปไทยเนี่ยชุนชุนอมมอจีเนี่ยชุนชุนอ่ะหนุ่ยไม่คงกันทายเลิกกูเปลี่ยวเต็งเลยเด้หนุ่ยบอกเพื่อนอะไรบ้ามาไม่เชื่อปุ๊บมาหูเดียวหนุ่ยหนุ่ยรู้ยี่มาจีหนุ่ยรู้มีพ่อจีมาเจอหน้าสิเก่าด่าฮะหนุ่ยรู้ยังมีตาสุกิสาบะหนุ่ยหนุ่ยสิเก่าด่ารักเก่าปุ
ွေးစီစိုးအောင်ဘာတစ်ခုလုပ်မိလို့လဲ။နောက်ပိုင်းမှာနွေးလို့ရဲ့အုတ်ချိုတဲ့အင်ကိုအကိုလာတိုင်းနွေးရအကိုကိုရှောင်နေတယ်။ရှောင်ဖွဲရှောင်ဖွဲနဲ့အကိုသိစိစင်းရရတယ်။ရှောင်တာပေါ့ရှောင်တဲ့နယ်ထင်လို့ရှောင်တာ။နွေးနွေးရခေါင်းငုတ်ထားပြီးဆောင်းဆောင်းအောင်အောင်ပြန်ဖြေတယ်။အော်အော်အကူကနွေးနွေးရှောင်တဲ့လူစင်းနေမှာတော့ပါသွားတကူအကူကနွေးကိုဘာတခုများအပြစ်ကျူးလို့မိလို့လဲအကူကနွေးနွေးစိတ်ဆူလာအောင်တခုခုလုံးမိသလားဘာလဲအကူကလည်းရဲစရဲနဲ့နွေးရဲ့လက်သေးစုပ်ကိုဖမ်းဆုပ်ထားတာတွေစောစောတုန်းကပုတ်ချီတာတွေအဲ့ဓာရီကြောင့်အကူကိုစိတ်ဆူပြီးရှောင်တာလားအဲ့ဓာရီဟာတကယ့်စင်ရဲ့စေတနာနဲ့ကိုင်းမိချင်းမိတာပါနွေးတော်ပါနားရှက်စရာတွေကောင်းပြီတော်ပါဆိုတော်ပါမယ်လက်ကိုနွေးနွေးမကြိုက်ဘူးစိတ်ဆူတတ်တယ်ဆိုရင်နွေးနွေးကိုအကိုလက်ဖျားနေတော့မထိမိမတို့ဘူးခရူးဆိုင်ပါမယ်ထိမ့်သိမ့်ပါမယ်အကိုကိုစိတ်ကောက်ပြီးအခုလိုမခေါ်မပြောနဲ့မနေပါနဲ့နွေးနွေးရဲ့အဲ့လိုကြီးနေနေတာကိုအကိုရင်ထဲမှာနှစ်နာချင်းခန်းစားရလို့လို့ပါနွေးနွေးကထွန်းထွန်းကိုမော့ကြည့်ပြန်တယ်နွေးနွေးစိတ်ထဲမှာအခုထွန်းထွန်းပြောနေတဲ့စကားတို့ဟာခုတ်ရတလွဲရှရတခြားဖြစ်နေတာကိုမချင်မရဲဖြစ်ရတယ်သူမရဲ့အကိုထွန်းထွန်းထင်နေတာတခြားမိမိစိတ်ကောက်တာကတခြားပုံဖြစ်နေတာမို့တို့နဲ့တက်ကနေရှင်းပြကြလာတယ်။သို့တော့ညီမပင်ကလေးဆန်စွာပွင့်လင်းပါသည်ဆိုအောင်တော့မိမသားဖြစ်နေတာကြောင့်ဒါမျိုးကြတော့စတင်ပြီးပြောရန်ခက်လာတယ်။အကူနဲ့နွေနွေဟာတယောက်နဲ့တယောက်မခေါ်မပြောနေလို့မရဘူးနွေနွေ။နွေနွေကအကူကိုစိတ်ဆိုးပြီးစကားမပြောချင်ဘူးထား။ဦးလေးဦးမြတ်ကောင်းနဲ့ပတ်သက်တဲ့ကိစ္စတွေကိုအကူနဲ့နွေနွေပူရဲဆောင်ရွက်ကြရမှာ။တကယ်ဆိုရင်မနေ့ကမက်ခင်မှာဆိုတဲ့အမျိုးသမီးနွေနွေစီလာတာကိုအကူစီချက်ချင်းဖုန်းဆက်ပြီးပြောတယ်နဲ့။ပါလို့လဲဆိုတော့နွန်းနွေးစီကိုမခင်မှာလာပြီးတဲ့နောက်အခုစီကိုလည်းလာသွားခဲ့တယ်။အိုးတော်စမ်းမာဘာလို့တော်စမ်းမာလဲနွန်းနွေးမနေ့ကတယ်လီဖုန်းအားလို့လားအခုနဲ့မမတ်သေးနေရတယ်လီဖုန်းပြောနေလိုက်ကြတာဘာရနေတဲ့တိုင်းပြည်ကြီးတစ်ခုလုံးကိုတီနေတာကြနေတာပဲမနေ့ကလည်းနှစ်ယောက်သားတယ်လီဖုန်းပြောနေတာအကြာကြီးမှတကယ့်ကိုအကြာကြီးမမတ်သေးတယ်လီဖုန်းပြန်ချတော့ဈေးကတက်ရောက်လာပြီးနွန်းမဘလို့မှပြောလို့မဖြစ်တော့ဘူးတကယ်တည်းမမတ်သေးနဲ့အကိုကသင်းကိုတဲလွန်းနေတယ်လီဖုန်းတစ်ခါပြောရင်ခြေစလုံးသွေးကြောတွေမတောက်တဲ့အတိုင်းပဲဒီလောက်ကြာကြီးရက်ပြောနိုင်ကြတယ်ထွန်းထွန်းကဖြက်ခနဲတန်ထွက်အောင်လက်ဖြောက်တီးလိုက်တယ်အခုမှပဲထွန်းထွန်းသဘောပေါက်တယ်တဲ့တဲ့ကြီးပြောမှထွန်းထွန်းကရိပ်မိတယ်လက်ဆက်သက်တော့နွဲ့နွဲ့ရသူ့ကိုသူ့မရဲ့အမရဲ့မမတ်သေးနဲ့အထင်လွင်းနေပေတာကိုဟာနွဲ့နွဲ့ရကိုမထီးထီးနဲ့အထင်လွင်းနေတာကိုအိုးမဟုတ်ဘူးလားကြံကြီးစီရနွေရဲ့အကိုမထိတိကိုအလိုက်ထက်ဆက်ဆက်နေတာဟာအသီးကိုလိုချင်လို့အညာကိုကိုင်လှုပ်တဲ့သဘောပါနွေ။ဘာရဲ့အသီးကိုလိုလို့အညာကိုကိုင်လှုပ်တာဟုတ်လား။ထွန်းထွန်းကဘေးပတ်ဝန်းကျင်ကိုမျက်လုံးဝေအကဲခတ်တယ်။ဒီနေရာမှာသူနဲ့နွေနွေရလွဲပြီးတခြားဘသူတူမှမရှိမှန်းတေချာတော့မှသူစကားကိုဆက်ပြောတယ်။အကိုဖွင့်ပြောတော့မယ်နွေ။တကယ်တော့ဖွင့်ပြောချင်တာကြပြီ။ဒါပေမဲ့နွေစိတ်ဆိုးသွားမှရဲ့ကလေးလိုကကလန်ပြန်ရင်တွေ့မှာကြောက်လို့ရအကိုဖွင့်မပြောရဲပဲမြုံနေရတာထွန်းထွန်းပါဇက်ဟာကစတင်ပြောကြတဲ့အားလူပြိုစကားဖြစ်တော်မှန်မှန်နွေ့နွေ့ရသေးတယ်ထွန်းထွန်းလူပြိုစကားပြောပုံမှလည်းတမေရိုးချနိုင်လာတယ်သို့တော့နွေ့နွေ့ရညင်ပြီးနားထောင်နေတယ်ထွန်းထွန်းလည်းတက်တလောက်မှတ်တလောက်နဲ့စိတ်ထဲရှိတာတွေဖွင့်ချတော့တယ်အကိုအကြောက်ဆုံးကဖွင့်ပြောလိုက်ရင်နွေးလေးစိတ်ဆိုးပြီးဦးလေးအောင်နဲ့ဒေါ်တော်စင်းကိုပြစ်တိုင်လိုက်မှစိုးရိမ်တာပါတကယ်တော့ဦးလေးအောင်နဲ့ဒေါ်တော်စင်းနဲ့အကိုဟာသိရင်းရင်းနှီးနှီးချင်းရှိကြသေးတာမှမဟုတ်တာနွေးရတိုင်လိုက်လို့အိမ်မလာနဲ့ဆိုရင်အကိုနဲ့နွေးတချီတည်းပြတ်သွားကြမယ်လေဒါကြောင့်ဦးလေးအောင်နဲ့ဒေါ်တော်စင်းနဲ့အထူးသဖြင့်နွေးတို့တိမ်လုံးကိုအုပ်စီးထားတဲ့မထွေးထွေးကိုပါအကိုကခင်အောင်ပေါင်းရတယ်အခုလိုကိုကနွေးကိုချစ်တဲ့အကြောင်းဖွင့်ပြောလို့စိတ်ဆိုးသွားရင်တော့ဒီအိမ်ကိုဆက်ပြီးဝန်ထမ်းထွက်နိုင်သေးတာပေါ့နွေးနွေးဒီတော့အကိုမှမာရင်ကဆွဲမျိုးထားပြီးနွေးနီမှာကပ်ပြီးထထပြောခွင့်ဆိုခွင့်ရနိုင်တာပေါ့အခုစကားအရှိကြီးပဲနော်အခုဆိုလိုတဲ့လူရင်းကဘာမှန်းကိုနွေးနွေးမသိဘူးအော်တိတ်လိုက်ပါတော့အခုပြောနေတဲ့အားလုံးက
နွေးကိုအကူရင်နေရအရန်ချစ်နေပြီလို့ဖွင့်ပြောနေတာတကယ်တည်းနွေးကိုလူပြောစကားပြောရတာဖုန်းကြီးကပါဠိတွေဟောပြီးအနက်တွေပဲပြန်နေတာကြားနေတာပဲနွေးထံအာရည်တန်လေးထွက်လာတယ်နွေးနွေးရဲ့မျက်နှာလေးတုံမုံချင်းမရှိတော့ပဲကြည်လင်ဝင်းပါလာတယ်မျက်လုံးလေးတွေအယောင်တောက်လာတယ်ထွန်းထွန်းကဆက်ပြီးပြောပြန်တယ်မနေ့ကဖိဖိစီကဆက်လာတယ်နွေးနွေးဟုတ်လားဖေဖေနဲ့မေမေကအကူကိုအိမ်တော်ချပေးခြင်းပြီးပြီးတော့ကြောင်မင်းဟာခြံလုံငန်းကိုဖြစ်ဖြစ်မန်းလေးကပွဲရုံနဲ့ရောင်းဝယ်ရို့ဖြစ်ဖြစ်အကူဦးစီးပြီးလှုပ်စီခြင်းနဲ့တဲ့အဲ့ဒါနွေးဘယ်လိုသဘောရလဲကြောင်မဲလှုပ်လို့ရမလားမန်းလေးလှုပ်လို့ရမလားယဘာဆိုင်လို့လဲနွေးနွေးနဲ့ဘာဆိုင်လို့လဲသိဆိုင်တာပေါ့အကူနဲ့နွေးလက်ထပ်ပြီးရင်အဲ့ဒီနေရာတစ်ခုမှာသွားပြီးဦးစီးလုပ်ကင်ကြမယ်လေအော်အကူပြောဖို့စကားကြံသွားတယ်ဖေဖေနဲ့မေမေကအကိုနှစ်သက်တဲ့မင်းကလေးကိုလက်ထပ်နိုင်ပါရဲ့တဲ့နေပါဦးနွေးရအကိုကိုလက်ထပ်ပါမယ်လို့ပြောသေးလို့လားဟွန်းမပြောသေးဘူးနှုတ်အကိုချစ်ကိုလက်ခံပါပြီလို့ရောနွေးရပြောသေးလို့လားအေးဟုတ်သားပဲနွေးရဘာမှမပြောသေးတာအဲ့ဒီတော့အကိုဟာအကိုကြောင်မဲပဲသွားမန်းကလေးမှပဲနေနေနွေးနဲ့ပါဆိုင်တာမှတ်လို့ဒါဖြင့်ထွန်းထွန်းကပြူးပြူးပြဲပြဲဖြစ်သွားကဘာဆက်ပြောမှမသိဖြစ်လို့ဒါဖြင့်နဲ့စကားထင်နေတော့တယ်ပြီးတော့နွေးနွေးထိုင်နေရတင့်မြင့်စုံမှဝင်ပြီးထိုင်ချလိုက်တော့တယ်ဒါဖြင့်နွေးဟာအကိုချစ်ကိုလက်မခံဘူးဆိုတဲ့သဘောလားရဲ့အဲ့ဒီလိုကနွေးဟာပြောသေးလို့လားဒါဆိုအကိုချစ်ကိုလက်ခံနေပေါ့နော်အဲ့ဒီလိုကဘသူဟာပြောသေးလို့လဲအော်ထွန်းထွန်းကယင်းနေရပောက်ကွဲလာတဲ့မချင်မရဲစိတ်ကိုမထိနိုင်တော့ဘာမပြောညာမပြောအာဆိုတဲ့အာမရိသန်အစုံမှာထွန်းထွန်းကနွေးနွေးကိုဖြစ်ချင်အားဖြင့်စွတ်ပင်နွေးနွေးကိုရတိုင်းဖက်ကသူ့ရင်ခွင်ကြီးထဲကိုဆွဲသွင်းလိုက်လေတော့တယ်သူ့ရင်ခွင်ထဲမှာမော့မော့လေးဖြစ်နေတဲ့နွေးရဲ့ပါပြင်ကိုကျူကျူမွေးပြစ်လိုက်လေတော့တယ်ဟွန်းဒါတော့အကိုကဲလို့မေးဒါဖြင့်ဖြေလေအကိုကိုနွေးပြန်ချစ်တယ်မဟုတ်လားနွေးဖြေလေတကောင်လုံးမိထားပြီးမှတော့ခြေရလက်ခံနေစရာလိုသေးလို့လားမရဘူးဒီလိုဝိလက်ကြောင့်ပတ်လုံးလို့မရဘူးနွေးကိုယ်တိုင်းနှုတ်ဖျားအဖြစ်ဖြေလေနွေးတက်ချူကျက်တဲ့အကိုတကူလုံးလဲရင်ဝင်နဲ့ဆွဲသွင်းထားပြီးတအားကြီးဖြစ်နေထားတယ်။ပါးကိုလည်းတအားနန်းနေ။အဲ့ဒါနွေးကဘာဖြေရမှာလဲ။အကိုကနွေးချစ်ပါတယ်လို့ပေါ့။အင်းမအကိုကနွေးချစ်ပါတယ်လက်ခံပါတယ်။ကဲကျင်းတဲ့တော့နွေးကိုလွတ်တော့တော်ကြမမတ်သေးတို့တတိုင်းဒီဘက်ပတ်လာရင်ဒီလိုကြီးတွေ့သွားမှဟုတ်ပြီဖြစ်နေအောင်မယ်လွတ်တော့အကိုအခုဒီချိန်မှာတော့ထွန်းထွန်းရောနွေးနွေးရောပူရဖေရမူရဒီမာနှစ်ဦးသားနှစ်သိကျင်းနူးခြင်းအပြင်နဲ့ရှေးတမျက်များခန်းစားရတော့တယ်။နွေ့နွေ့ကိုမလွတ်ပေးခြင်းပဲလွတ်ပေးလိုက်ရတော့တယ်။နွေရငခိုးတိုင်းအိမ်ကြီးရဲရလေးပြန်ထိုင်နေပြီးတော့သူမလက်ကန်အိမ်ကြီးလေးကိုဖွင့်နေ။ရှော့အခုမှအကြာကြီးလူပြိုစကားပြောရတာခရင်းချင်ရောပေါ့။စီကရက်ဘူးဖြစ်တဲ့ထွန်းထွန်းဆက်လိုက်ကြိုက်တယ်မန်းတီတို့နွေ့နွေ့ဟာတမင်တကာထည့်ယူလာခြင်းဖြစ်တဲ့စစောပိုင်းကမခေါ်မပြောပဲစိတ်ကောက်နေတာထွန်းထွန်းကိုမချစ်လို့မဟုတ်ချစ်လွန်းတော့ကြောင့်စိတ်ကောက်နေခြင်းဖြစ်တယ်ဒါကြောင့်နွေနွေရထွန်းထွန်းဆက်လိုက်တော့ခြင်းရဲ့အစင်သစ်ဖြစ်အောင်ယူဆောင်လာခြင်းဖြစ်တယ်နွေရအခုပုံမှာတိတ်လိုက်တည်တာပဲနော်ထွန်းထွန်းကစီကရက်ဘူးတွေကတလိပ်ထုတ်ယူပြီးနှကမ်းမှာတွဲလိုက်တယ်နွေနွေရစီကရက်ဘူးကိုပြန်ထားကမီးချစ်လုံးကိုထုတ်ယူပြီးမီးထောင်လေးကိုတိတ်ပေးတယ်ထွန်းထွန်းကနွေးလက်ထဲကမိချစ်ကိုကြည့်လိုက်တော့ကင်မိချစ်လေးဖြစ်နေတာကိုတွေ့ရတယ်။အဲ့ဒါဦးလေးဦးမြကောင်ပေးလိုက်တယ်မိချစ်မဟုတ်လားနွေး။ဟုတ်တယ်လေ။နွေးကဖလင်းလေးထုတ်ထားပြီးဂုံးတို့ဓာတ်စီတို့ထည့်ပြီးအခုကိုချစ်ပေးတာ။အခုပို့လေ။ဖလင်းလေးရော။နွေးနွေးအိယာခေါင်းဆွေကြမှာတင်းထားတယ်။မိချစ်ကိုတော့အကိုကခဏခဏလုံနေတယ်လို့နွေးကအစင်သစ်ဖြစ်အောင်လှုပ်ထားတာ။ထွန်းထွန်းမှမိမိပေါ်အလိုက်တည်တဲ့လုံနဲ့ချစ်စရာတိတ်ကောင်းတဲ့နွေးနွေးရဲ့ကြောပြင်ကိုရစ်တိုင်းဖတ်ထားလိုက်မိပြန်တယ်နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် Subscribe လုပ်ထားဖို့မမေ့ပါနဲ့เนาะကျေးဇူးတင်ပါတယ်ရှင်